Okay. เออดีวิดีโอมาတော့တကူကူလုတ်ပြီးသွားပြီလားလို့မေးတဲ့အခါမှာသုံးတဲ့ပုံစံလေးကိုကြည့်အောင်ဒါရှိမှလည်းဒါပြောပြီးတာဟုတ်နော်ဒါပြန်ပြီးတော့ပြောတာပေါ့โอเคအဲ့တော့ have you ပြီးတော့ဗါလေ then ကတော့ဒါသူကနမူနာအနေနဲ့ပြထားတာပေါ့နော် then something သူက done something နေရာမှာ what the job of the sat home ပေါ့နော် have you ပြီးတော့ have you called the plumber yet plumber နော် be မဖတ်အောင်နော် be a silent okay အဲ့တော့ plumber နော် ပိုက်ပြင်းတဲ့လူပြောတာ have you called the plumber yet မေးပိုက်ပြင်းတဲ့လူကိုခေါ်ပြီးသွားပြီလားတဲ့ have you ပြီးတော့ called ဒါ past participle နော် ဘယ်မှာကြောင်းလာပြောလို့ပြောရင် the three နော် have you past participle ပြီးတော့ yet နော် တကူကိုလုတ်ပြီးသွားပြီလားလို့မေးတာဟုတ်ပြီနော် အဲ့တော့ have you called the plumber yet မေးပိုက်ပြင်းတဲ့လူကိုခေါ်ပြီးသွားပြီလားတဲ့ no not yet မလုပ်ရသေးဘူးဆိုတော့ဗာလဲ not yet ဒါလေးမှတ်တာ နော် not yet မခေါ်ရသေးဘူးဘာဖြစ်လို့လဲ it's only 8 o'clock နော် 8 နာရီပဲရှိသေးတာ it's only 8 o'clock okay okay နောက်ထပ်နမူနာဝါကြားလေးစကြအောင် အေးရမေးတယ် have you eaten lunch yet မင်းနေ့လယ်စာစားပြီးပြီလားတဲ့ have you okay ဒါ verb to have ပြီးတော့ဒါကဗာလဲ eaten past participle have past participle နော်ပြန်မှကျွန်တော်ပြောလို့ပြောရင် have verb 3 ပေါ့နော် have you eaten lunch yet မင်းနေ့လယ်စာစားပြီးပြီလားတဲ့ yes I had lunch an hour ago ဒီမှာ had သူက past tense နဲ့သူရေးထားတယ်နော် an hour ago လွန်ခဲ့သောတနေ့နော် an hour ago လွန်ခဲ့တဲ့တနေ့ကငါစားခဲ့တယ် အဲ့တော့လုံခဲ့တဲ့တနေ့ဆိုတော့ဒါပြီးွားပြီလေเนาะအချိန်ပါတယ်လေအဲ့ကြောင့်မလို့ had past participle သူကတုံးပြီးတော့ပြောတယ်เนาะပုံမှန်ကျွန်တော်ပြောလို့ပြောရင်တော့ဒါ verb 2 နဲ့တုံးပြီးတော့ပြောတယ်ပေါ့ okay I had lunch an hour ago လုံခဲ့တဲ့တနေ့ကငါနေ့လယ်စာစားခဲ့တယ်ရမလား okay ဒီနေ့မှာ had ကဘာပြောလဲဆိုတော့ 88 နဲ့တွားပြီးဒီပဲတူတာပေါ့เนาะ 88 เนาะစားခဲ့တယ်လို့ပြောရတယ် eat eat 88 เนาะအဲ့တော့ I ate lunch an hour ago လုံခဲ့တဲ့တနေ့ကငါနေ့လယ်စာစားခဲ့တယ် Okay. Have you been to the post office yet? Have you been to? ရောက်ပြီးသွားပြီလားတဲ့ The post office. ဒီစာတိုက်ကိုမင်းရောက်ပြီးသွားပြီလား။စာတိုက်ကိုသွားပြီးသွားပြီလား။ဒါပြောတာ။ဒါမနော် No, not yet. မလိုရသေးဘူးဆိုတော့ဗာလဲ Not yet. ဒါလေးမှတ်တာ. I'm going now. ခုသွားမလို့ I'm going now. ရမလား? Okay. အဲ့တော့တခုခုလောက်ပြီးသွားပြီလားလို့မေးတဲ့အခါမှာဘယ်လိုတောင်းလဲ? Verb to have ရယ် past participle ရယ် yet ရယ် တွဲပြီးတော့တောင်းတယ်. Okay. But to have ပါမယ် past participle ပါမယ် ပြီးတော့ yet ပါမယ် ရမလား? ဒါရှေ့မှာလည်းဒါပြောခဲ့ပြီလား okay ကြည့်အောင် မင်းနေ့လည်စာပြီးသွားပြီလား ပြော have you eaten lunch yet မင်းနေ့လည်စာပြီးသွားပြီလား ကဲမစားရသေးဘူး ပြော I haven't eaten lunch yet ပြောကြအောင် I haven't eaten lunch yet ကျွန်တော်နေ့လည်စာမစားရသေးဘူး haven't ဆိုတာ have not ကိုပြောတာပေါ့နော် I haven't eaten lunch yet ကျွန်တော်နေ့လည်စာမစားရသေးဘူး ကျွန်တော်စားပြီးသွားပြီ ကျွန်တော်နေ့လည်စာစားပြီးနှင့်ပြီ ပြော I've already eaten lunch ပြောကြအောင် I have already eaten lunch. Already ဆိုတော့တခုခုလုတ်ပြီးနှစ်နေပြီဒါပြောတာပြန်ပြောနေ့လည်စာစားပြီးပြီလား Have you eaten lunch yet? နေ့လည်စာမစားသေးဘူး I haven't eaten lunch yet. ကျွန်တော်နေ့လည်စာစားပြီးနှစ်ပြီ I have already eaten lunch. ရမလား? Okay.